မြန်မာနိုင်ငံဟာလူမှန်ခိုမှုတွေအတွက်စောင့်ကြည့်သွားရမယ်နိုင်ငံတစ်ခုဖြစ်နေအမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနကထုတ်ပြန်တဲ့နှစ်ပတ်လည်အစီရင်ခံစာကဖော်ပြထားပါတယ်။အင်းကြီးချင်းထိုင်းနိုင်ငံတရုတ်နိုင်ငံတို့ကမကပဲနဲ့အာရှနိုင်ငံတွေနဲ့အရှေ့အလယ်ပိုင်းဒေသတွေကအထမအလုပ်စီခိုင်းခံရသူတွေလိန်လုပ်ငန်းတွေမှာရောင်းစားခံရသူတွေထဲမှာမြန်မာနိုင်ငံသားတွေပါဝင်နေတယ်လို့လည်
ကမ္ဘာပေါ်ကနိုင်ငံတိုင်းလူလူမှန်ကူမှုတွေကိုမြန်မာအာဏာပိုင်တွေနှိမ်နှင်းဖို့စူးစမ်းပေမဲ့လည်းတည်တည်တသာတိုးတက်မှုမရှိဘူးလို့လည်းအစီရင်ခံစာကဖော်ပြပါတယ်။ကမ္ဘာပေါ်ကနိုင်ငံတိုင်းလူလူမှန်နိုင်ငံသားကိုတွားရောက်ပြီးတော့ဈေးနှိမ်ခံအလုပ်လုပ်နေကြရတဲ့သူတွေလိမ်ဖြောက်ပြေးရေးလုပ်ငန်းတွေမှာအလုပ်လုပ်နေကြရတဲ့သူတွေနဲ့လူသန်းပေါင်းများစွာဟာလူကုန်ကူးစုတွေရဲ့ခေါ
ကျွန်တော်တို့ရဲ့အမြတ်ထုတ်မှုတွေဟာခက်စ်ကျွန်စနစ်ဖြစ်တယ်လို့လဲဆိုပါတယ်အမျိုးသမီးကြီးချင်းငယ်ငယ်ကပြည်သူစားလုပ်ငန်းတွေကိုတွတ်တွင်းခံရပြီးတော့ကလေးလူကြီးကြားမှမယွေဟာလဲကမ္ဘာတစ်လောမှာပတ်စံပေးခိုင်းနေတာမှာဝင်ငွေနှိမ်ခံရပြီးတော့ဝင်ငွေနေတဲ့အလုပ်တွေကိုအတ္တမအစဉ်ခိုင်းခံရတယ်လို့ပြောထားပါတယ်ရှင်